ရှေးဦးစွာဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းပါတယ်။နှုတ်ကပတ်တော်အားဖြင့်မိမိတို့အသက်တာကိုပြင်ဆင်ဖို့စင်ကြင်ခွန်အားယူဖို့ရန်အတွက်နှုတ်ကပတ်တော်တပိုက်ကိုဖတ်ကြားလိုပါတယ်။ရှေးယောဟန်ခရစ်ဝင်အခန်းကြီး1အခန်းငယ်3မှ4ဖြစ်ပါတယ်။ထို့နှုတ်ကပတ်တော်သည်ခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏။ဖန်ဆင်းတော်မူခြင်းနှင့်ကင်းလွတ်လျက်ဖြစ်သောအရာတစုံတစ်ခုမျှမရှိထိုနှုတ်ကပတ်တော်၌အသက်ရှိ၏ထိုအသက်သည်လည်းလူတို့၏အလင်းဖြစ်၏နှုတ်ကပတ်တော်အားဖြင့်အရောက်စီတိုင်းပေါ်မှာအတိတ်တဖန်ဘုရားသခင်တုန်တင်ဖွင့်ပြကောင်းကြီးရှိပါစေဒီကနေ့မနေ့နှုတ်ကပတ်တော်အားဖြင့်ဘုရားသခင်ကကျွန်တော်ကျွန်မအရောက်စီတိုင်းကိုပြောနေသောအရာကဒီနေ့ကျွန်တော်ကျွန်မတို့ရဲ့ဘဝအသက်တာထဲမှာဘယ်အပေါ်မှာအခြေခံပြီးတော့အသက်ရှင်နေတယ်လဲအစီခံနေတယ်လဲဆိုတာကိုပြန်လည်းစင်ကြင်နှလုံးသွင်းခွန်အားယူဖို့ရန်တော့ဖြစ်ပါတယ်။ဘာကြောင့်လဲလို့ပြောတဲ့အခါမှာဆိုးရုံနေတဲ့ခေတ်ကာလကြီးထဲမှာလူတွေရဲ့ဘဝအသက်တာမှာအခြေခံမှုတွေလွဲနေတယ်ဆိုတာကိုတွေ့ရပါတယ်။ဘယ်ပေါ်မှာအခြေခံလဲဆိုအခြေအနေတွေပေါ်မှာလူတွေရဲ့ဇကားပေါ်မှာအခြေခံလိုက်တဲ့အခါမှာဒီနေ့ကျွန်တော်ကျမတို့ဘဝအသက်တာထဲမှာတတ်တည်ဖြစ်ရမယ့်အစားတတ်တည်မဖြစ်ဘဲနဲ့ဒီနေ့သင်္ကန်းစာတွေပဲဖြစ်နေတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်ကျမဘဝအတ္တတာထဲမှာဖယားသခင်ကဒီနေ့ဆိုးရုံနေတဲ့ခေတ်ကာလကြီးထဲမှာသူ့ရဲ့နှုတ်တော်ထွက်စကားအပေါ်မှာအခြေခံပြီးအသက်ရှင်တော်သူအပေါ်မှာတတ်တည်တွေနဲ့ဖယားသခင်ဒီ2022မှာအံ့ဩဖွယ်ရနမိတ်လက္ခဏာနဲ့ကြီးတော်အမှုနဲ့နှိုးထမှုနဲ့ကောင်းချီးမင်္ဂလာကိုဖြစ်စေခြင်းနဲ့ဆိုတာကိုဒီနေ့ခွန်အားပေးဝေမျှတိုက်တွန်းခြင်းဖြစ်ပါတယ်။ဒါကြောင့်ချစ်တဲ့ညီကိုမောင်တို့များနှုတ်ကပတ်တော်ဖယားစကားဆိုတာအသစ်ဖြစ်ဖို့ထက်အသက်ဖြစ်ဖို့ကအမတန်မှအရေးကြီးတယ်။ဒါကြောင့်ဖခင်ရဲ့စကားတည်တင်းရဲ့ဘဝကဏ္ဍတိုင်းထဲမှာအသက်ရှင်နေသလားဆိုတာကိုဒီကနေ့ပြန်လည်ဆန်းစစ်ဖို့ဖြစ်ပါတယ်။နှုတ်ကပတ်တော်ကတင်းရဲ့ဘဝအသက်တာထဲမှာအုပ်ဆိုးနေသလားဥဆောင်နေသလားဆိုတာပြန်လည်စစ်ဆေးပါ။ချစ်တဲ့ညီကိုမောင်တို့များနှုတ်ကပတ်တော်ဖခင်စကားကတင်းဘဝအသက်တာကဏ္ဍတိုင်းမှာဥဆောင်နေရင်တင်ကမကြမ်းမမာတဲ့သူကနေကြမ်းမာတဲ့သူဖြစ်လာမယ်။ဒီနေ့စိုးရိမ်တဲ့ဘဝအတ္တတာတွေကနေဒီနေ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကိုခံစားတဲ့အတ္တတာဖြစ်လာမယ်။ချီနှောင်ခြင်းတွေကနေဒီနေ့လွတ်မြောက်ခြင်းကိုခံစားစေဖို့ရန်အတွက်ဒီနေ့တင်းရဲ့ဘဝအတ္တတာကဏ္ဍတိုင်းထဲမှာရှိရမယ့်အရာကဘာလဲဆိုနှုတ်ကပတ်တော်ဖယားစကားကိုအသက်ရှင်ခွင့်ခြင်းပေးခြင်းပဲဖြစ်ပါတယ်ဆိုတာဒီနေ့အားပေးပါရစေချစ်တဲ့ညီကိုမောင်တို့များဒီနေ့ဆိုးရုံနေတဲ့ခေတ်ကာလကြီးထဲမှာဒီနေ့လှဲ့စားခြင်းအမျိုးမျိုးတွေကနေလွတ်မြောက်ဖို့ရန်အတွက်တင့်ရဲ့စိတ်နှလုံးအထဲမှာရှိရမယ့်အရာကဖယားရဲ့စကားဖယားရဲ့နှုတ်ကပတ်တော်ပဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့တင်ဒီနှုတ်ကပတ်တော်ဖယားစကားကိုကြားတဲ့အခါမှာကျွန်တော်ရဲ့ဘဝအတ္တတာကဏ္ဍတိုင်းကျမရဲ့ဘဝအတ္တတာကဏ္ဍတိုင်းထဲမှာထိုနှုတ်ကပတ်တော်အသက်ရှင်ခြင်းအခွင့်ဥဆောင်ခွင့်ပေးပြီးမှတင်းရဲ့ဘဝအတ္တတာထဲမှာဂျမ်းမာချင်းငြိမ်သက်ချင်းလွတ်မြောက်ချင်းဝမ်းမြောက်ချင်းဖြင့်မြေကြီးပေါ်မှာဖခင်အကျဉ်စီအလိုတော်နာမတော်ဘုန်းတော်ကိုတည်ဆောင်တဲ့အတ္တတာဖြစ်ဖို့ရန်အတွက်ဒီနေ့ဖခင်ရဲ့စကားကိုအသက်ရှင်ခွင့်ပေးပါလို့ဒီနေ့အထူးအားပေးနှိုးဆော်ပါရစေ။ဘာကြောင့်လဲလို့ပြောတဲ့အခါမှာဖခင်ရဲ့နှုတ်ကပတ်တော်ကအချီးနှီးဘတော်မှမဖြစ်ပါဘူး။ဖခင်ရဲ့စကားနှုတ်ကပတ်တော်ကိုစင်ကြင်နှလုံးသွင်းခံယူလိုက်လျှောက်အသက်ရှင်တော်သူဘဝရဲ့အသက်တာကဏ္ဍတိုင်းမှာဖခင်သခင်ကတတ်တည်ထူပြီးအပြည့်ပေးတဲ့ဖခင်ဖြစ်ပါတယ်။နှုတ်ကပတ်တော်ကသင်ဘဝကဏ္ဍတိုင်းရဲ့အပြည့်ဖြစ်ပါတယ်ဆိုတော့ဒီနေ့အားပေးပါရစေ။ဒါကြောင့်မလို့နှုတ်ကပတ်တော်ကိုခံယူစင်ကြင်တဲ့အခါမှာအတိတ်တရားတခုလိုမခံယူမိပဲနဲ့နှုတ်ကပတ်ဖယားစကားသည်အသက်ဖြစ်တယ်ထို့အတွက်ကြောင့်အသက်ရှင်ခွင့်ပေးဖို့ရန်အတွက်ဒီနေ့အမတန်မအရေးကြီးတဲ့အချိန်ကာလရောက်နေပြီဆိုတော့ဒီနေ့နှိုးဆော်အားပေးပါရစေချစ်တဲ့ညီကိုမောင်တို့များဒါကြောင့်မလို့ဖယားရဲ့နှုတ်ကပတ်တော်သည်တင့်ဘဝကဏ္ဍတိုင်းမှာအသက်ရှင်ခြင်းနဲ့အုပ်ဆိုးခြင်းနဲ့နေရာယူခြင်းနဲ့ဆိုတာကိုဒီကနေ့အားပေးခွန်အားပြရစေ။ဒါကြောင့်နှုတ်ကပတ်တော်အားဖြင့်တင်းရဲ့ဘဝတက်တာတင်းရဲ့မိသားစုဟုတ်ပြီးတော့တင်းရဲ့လောက်ကန်နေတဲ့လုပ်ငန်းကဏ္ဍတစ်ခုစီတိုင်းဒီဖခင်ရဲ့နှုတ်တော်ထွက်စကားအားဖြင့်ဖခင်သခင်ဘုန်းတော်ထင်ရှားပြီးကောင်းကြီးမင်္ဂလာအထူးခံစားရတဲ့အတ္တတာဖြစ်ပါမည်အကြောင်းခွန်အားပေးဝေမျှအစီခံတိုက်တွန်းခြင်းဖြစ်ပါတယ်။နှုတ်ကပတ်တော်အားဖြင့်အရောက်စီတိုင်းအတိတ်တပံတွင်တင်ဖွင့်ပြကောင်းကြီးရှိပါစေ။